အားလုံးမင်္ဂလာပါရှင်ကျမတို့ GETC နဲ့ Nacha Preschool ရဲ့ Parenting Health Talk Program ကနေပြီးတော့မှပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတော့ဒေါက်တာဒေါ်ဝင်းမြင့်ဖြစ်ပါတယ်ဒီတစ်ပတ်မှာဆိုလို့ရှိရင်တော့ကျမတို့ပြီးခဲ့တဲ့တစ်ပတ်ကပေါ့နော်တသားမီမီတို့တွေရေတောက်ဖို့အကြောင်းပေါ့နော်ရေလေးတွေကိုလည်းဘယ်ကနေတန်ဖိုးရတန်ဖိုးဘယ်ကနေရှိရလာတယ်ပြီးတဲ့ခါကျလို့ရှိရင်တန်ဖိုးရှိတယ်ဆိုတဲ့အကြောင်းလေးတွေကိုပြောသွားတာဖြစ်ပါတယ်ဒီတစ်ပတ်မှာဆိုလို့ရှိရင်တော့เนาะဒါနဲ့ဆန့်ကျင်ဖက်ပေါ့နော်အဲ့တော့တသားမီမီတို့တွေကအရေတောက်ပေါ့နော်အဲ့တော့ခန္ဓာကိုယ်ထဲမှာရေဓာတ်ဆိုတာကိုတကယ်ကိုပဲလိုအပ်ပါတယ်ဒါပေမဲ့လည်းပေါ့နော်တသားမီမီတို့တွေကဘာတွေကြိုက်ကြလဲဆိုအချိုရည်တွေကြိုက်ကြတယ်ပေါ့နော်အဲ့တော့အချိုရည်တွေနဲ့ပတ်သက်ပြီးတော့မှလည်းပေါ့နော်ဒါတသားမီမီတို့တွေမကပါဘူးဒါဖေဖေမေမေတို့ရောပေါ့နော်အားလုံးကိုဆိုလို့ရှိရင်တင့်တယ်လို့ထင်လို့လဲပေါ့နော်ဆရာမကြီးကဒီနေ့မှဆိုလို့ရှိရင်ပြောပြသွားမှာဖြစ်ပါတယ်အဲ့တော့ပေါ့နော်အခုဆိုလို့ရှိရင်တော့အချိုရည်တွေပေါ့နော်အဲ့တော့အချိုရည်တွေကလည်းတော်တော်များများပေါ့တစ်စိတ်ပေါင်းစုံပေါ့ပြောမယ်ဆိုရင်တော့ပေါ့နော် brand ပေါင်းစုံပေါ့နော်ထွက်လာပါတယ်အဲ့တော့ဒီအချိုရည်တွေကလည်းပြောမယ်ဆိုရင်တော့ဒါ carbonated water ပေါ့နော်ရေထဲကိုဆိုလို့ရှိရင် carbonated နော် carbon dioxide ဖြတ်လိုက်တာပေါ့နော် soda ဆိုပြီးတော့မှအရင်တော့လွယ်ကူကူခေါ်ကြတာပေါ့နော်အခုနောက်ပိုင်းမှာဆိုလို့ရှိရင်တော့ဒီ soda အပြင်ကိုဘာတွေပါထည့်လာလဲဆိုတော့ artificial flavor တွေပေါ့နော်ဥပမာအရသာလေးတွေပေါ့နော်ဥပမာတမ်းများရေးလို့ပြောလိုက်လို့ရှိရင်ဒါတမ်းများသီးအစ်စ်ကထုတ်ထားတာတော့မဟုတ်ဘူးပေါ့နော်အဲ့ဒီ flavor လို့ခေါ်တဲ့ဟာလေးတွေပါလာပါတယ်အဲ့တော့ပြောမယ်ဆိုလို့ရှိရင်လေဒီအချိုရည်တွေဆိုလို့ရှိရင်တကယ်တမ်းကျတော့တကြားတွေများတယ်ပေါ့နော်အဲ့တော့ဥပမာဆိုလို့ရှိရင်ကိုကာကိုလာတဘူးပေါ့နော်တဘူးတောက်လိုက်တာဆိုလို့ရှိရင်တကြားအစွန်း20ပေါ့နော်တကြားအစွန်း20နဲ့တောက်တာတော့မြည်ပြတယ်ဆိုပြီးတော့မှတသားမီတို့သိစေချင်တယ်ပေါ့နော်ဒါပေမဲ့ကလေးတွေဆိုတဲ့အမျိုးကတော့ပေါ့နော်ဥပမာရေတောက်ပါလို့ပြောမဲ့အစားအုပ်ဆိုလို့ရှိရင်ဘာကြိုက်လဲဆိုလို့ရှိရင်တော့ဒါပေါ့နော် high ဒီအချိုပေါ့နည်းနည်းလေးချိုတာဟာဆိုလို့ရှိရင်သူတို့တွေကပို့ပြီးတော့မှတောက်တာကိုတွေ့ရပါတယ်အဲ့တော့ပေါ့နော်ပြောမယ်ဆိုရင်တော့ဒါလေးတွေကဒီအချိုတွေကဆိုလို့ရှိရင်လည်းတကယ်ကိုပဲ chemical တွေနဲ့ပဲပေါ့နော် chemical နဲ့ပြုလုပ်ထားတဲ့အချိုတွေဖြစ်တယ်အဲ့ဒါဘာခေါ်လဲဆိုရှင် high fructose corn syrup ဆိုပြီးတော့မှခေါ်ပါတယ်ဒီလိုအချိုရည်ပစ္စည်းတစ်မျိုးပေါ့နော်အဲ့ဒါလေးတွေနဲ့လုပ်ထားတယ်နောက်ပြီးတော့မှတကြားတွေကိုအစားထိုးထားတယ်အဲ့ဒါကြောင့်မို့ဆိုလည်းဘာခေါ်လဲဆိုရှင်အပြင်လောကမှာဆို super တကြားလို့တော့ပြောကြတာပေါ့နော်ဥပမာတကြားသစွန်းစားတာကိုဆိုလို့ရှိရင်နည်းနည်းလေးချိုတဲ့အရာတာကိုထည့်အဆပေါင်း20လောက်ပေါ့နော်အဆပေါင်း20လောက်ပါတယ်ဒီ super တကြားလေးတွေကိုသုံးတယ်ဆိုတဲ့ခါကျတော့နော်ပြောမယ်ဆိုတော့ရေကိုအနှံ့ရတာတစ်ခုထည့်လိုက်တယ် super တကြားထည့်လိုက်တယ်အဲ့ဒါဆိုလို့ရှိရင်ဒါအချိုရည်ဖြစ်သွားတာပဲပေါ့နော်ချိုရည်တွေဖြစ်သွားတယ်အဲ့ဒီမှာမှနော်ဆက်ဒီအခုခေတ်မှာတော့ဒီဆက်တွေနဲ့နီးပညာတွေနဲ့နော်ပြုလုပ်လိုက်တဲ့ခါကျတော့နည်းနည်းဆူဆူရှက်ရှက်လေးပေါ့ carbonated water တွေပေါ့နော်အဲ့ဒါတွေဘာလို့ခေါ်လိုက်လဲဆိုတဲ့ခါကျတော့အင်္ဂလိပ်လိုကတော့ soft drink ပေါ့နော် soft drink ဆိုပြီးတော့မှပဲခေါ်လိုက်တယ်အဲ့တော့ဒီ soft drink တွေကိုဘယ်အချိန်မှပဲတောက်လို့ရတယ်လဲနော်အဲ့တော့တသားမီမီတို့တွေကများသောအားဖြင့်ဆိုလို့ရှိရင်တော့နော်ဒါလေးတွေကိုဆိုလို့ရှိရင်ဆရာမကြီးတို့လိုလူမျိုးတွေကမတောက်ကြနဲ့ဆိုခဏခဏပဲပိတ်ပင်တယ်ပေါ့နော်ဒါပေမဲ့ကလေးတိုင်းကတော့မရပါဘူးနော်အဲ့တော့သူတို့ဆိုရှင်တောက်ချင်သွားကြတာဖြစ်တယ်ပေါ့နော်အဲ့ဒီတော့ပေါ့နော်ဒီလိုမျိုးအစားအစာလေးတွေဆိုတာတော့ဒါ everyday use ထဲမှာမပါဘူးနော်အဲ့တော့နေ့တိုင်းပေါ့ဒီအချိုရည်တောက်ရမယ်ဆိုလို့ရှင်တော့ဒါတွေကစိုးကြိုးတွေကြီးကြီးပဲပေါ့နော်စိုးကြိုးတွေပေါင်းဆိုရှင်အနည်းဆုံး73ချက်လောက်တောင်ရှိတာကိုတွေ့ရပါတယ်အဲ့ဒါတွေကလည်းဆိုလို့ရှင်များလာတဲ့အတွက်ကြောင့်မလို့တသားမီမီတို့တွေအနေနဲ့ဆိုလို့ရှင်တော့ဒါအများကြီးမတောက်သင့်ဘူးဆိုတာလေးကိုလည်းပြောချင်တယ်ပေါ့နော်အဲ့တော့ပြောချင်တာကတော့ဥပမာတသားတို့မီမီတို့တောက်ချင်တယ်ဆိုရှင်တစ်လတစ်ခါမျိုးပေါ့နော်အဲ့လိုမျိုးတွေမှာဆိုလို့ရှိရင်တစ်လတစ်ခါသွားပြီးတော့မှနော်ပွဲတွေရှိတဲ့အခါမှာမျိုးတစ်ခါတလေတောက်တာမျိုးနော်နောက်ပြီးတဲ့ခါကျလို့ရှိရင်တော့ဒီဘာမှတောက်ဆရာမရှိတဲ့အချိန်မှာမျိုးပေါ့နော်အဲ့လိုမျိုးတောက်တယ်ဆိုတာပြဿနာမရှိပေမဲ့နော်နေ့တိုင်းပဲပေါ့နော်တချို့ဆိုလို့ရှိရင်ရှိလာတယ်ဆယ်ကျော်သက်လေးတွေနော်အထူးသဖြင့်ဆယ်ကျော်သက်လေးတွေမှာဂိမ်းဆော့နော်ဂိမ်းဆော့တဲ့ခါကျတော့ဒီလိုမျိုးကိုကာကိုလာတို့ပက်ပစီကိုလာတို့စတဲ့အချိုရည်တဘူးနဲ့နော်တဘူးနဲ့အာဒူကျော်တစ်ထုပ်နဲ့ပဲနော်ဒါလေးနဲ့ပဲထိုင်ပြီးတော့မှစားပြီးတော့မှတခြားအားဘာမှမစားတော့ဘူးဒါပဲဂိမ်းနဲ့ထိုင်ဆော့တာမျိုးပေါ့နော်အဲ့လိုမျိုးတွေဖြစ်တဲ့အချိန်မှာဆိုတော့ဒါမျိုးတွေကတော့မလုပ်သင့်ဘူးဆိုတာလေးတော့တသားမျိုးတို့ကြိုးပြီးတော့မှအခုကလေးကနေပြီးတော့မှသတိပေးထားချင်ပါတယ်အဲ့တော့မိမိဖေဖေတွေအနေနဲ့လည်းပေါ့နော်အဲ့တော့ကလေးတွေကိုအချိုရည်တွေအများကြီးကျွေးတဲ့အကျင့်ကိုတော့မလုပ်စီချင်ဘူးပေါ့နော်ရေစားလဲဆိုရှင်ရေပဲတိုက်ပါနော်ဒါလေးတွေပဲတိုက်ဖို့တော့ဒါအဆက်စချင်မှဆိုရှင်စပြီးတော့မှတိုက်တွန်းချင်ပါတယ်လို့နော်အဲ့တော့ပေါ့နော်ဒီ soft drink လို့ခေါ်တဲ့အချိုရည်တွေပေါ့နော်ဒီအချိုရည်တွေကိုတောက်လိုက်တဲ့အခါမှာဆိုရင်ဘာတွေဆိုးသွားသလဲလို့ပြောမယ်ဆိုလို့ရှိရင်တော့ပေါ့နော်သူကဘာဖြစ်သွားလဲဆိုရှင်အချိုရည်တွေကပေါ့နော်အထူးသဖြင့်ပေါ့နွေရာသီလိုမျိုးပေါ့နော်နွေရာသီတွေရောက်လာပြီဆိုရှင်အပြင်တွေကိုလည်းချွေးတွေအရန်ထွက်တာနော်ချွေးတွေကလည်းအရန်ထွက်တဲ့အခါမှာဆိုရှင်လူတွေကဘာလုပ်လဲဆိုရှင်ဒီနေပူဒဏ်နဲ့အချိုဓာတ်ကိုတန်တာ
နော်အချိုတက်ကိုလည်းတန်းတားတဲ့ခါမှာဆိုရှင်အချိုကြီးနောက်ပြီးတော့မှအေးအေးလေးလည်းဖြစ်သွားတယ်ပေါ့နော်အဲ့တော့အေးလေးစိန်ထားတဲ့ခါကျတော့အေးအေးနဲ့ချိုလေးနဲ့ဆိုရှင်ဒါတိတ်ပြီးတော့မှတန်းတားတဲ့အရာပေါ့နော်အထူးသဖြင့်နွေရာသီမျိုးမှာပေါ့နော်အဲ့တော့ဟုတ်ပြီအဲ့လိုမျိုးဆိုလို့ရှင်လေအမြဲတမ်းကြီးပေါ့နော်ဥပမာအထူးသဖြင့်တချို့ဆိုရှင်ခီးသွားတဲ့အချိန်တွေမှာမျိုးပေါ့နော်အဲ့ဒါတွေအောင်မှဘာကားပေါ်မှာပလင်းလိုက်တင်သွားတာဘူးလိုက်တင်သွားတယ်နော်အချိုကြီးမျိုးစုံပေါ့နော်ခုခေတ်မှာလည်းအချိုကြီးကလည်းမျိုးစုံထွက်တယ်နော်အဲ့လိုတွေထွက်လိုက်တဲ့အခါကျတော့ဒါလေးတွေကိုတင်ပြီးတော့မှဒါတွေပဲတောက်တဲ့အခါကျတော့ဘာဖြစ်လဲဆိုတဖြည်းဖြည်းနဲ့ဆွဲလာတာပေါ့နော်အဲ့လိုတွေဆွဲလာတာတွေလည်းဖြစ်တတ်ပါတယ်ဒါကြောင့်မလို့ပြောမယ်ဆိုရင်တော့သူကအချိုရည်တွေတောက်တာများလို့ရှိရင်တော့ weight gain နော်အဲ့ဆိုလို့ရှိရင်သူကြီးလာတဲ့အရွယ်ရောက်သွားပြီဆိုလို့ရှိရင်တော့ဒါ weight gain လို့ခေါ်တယ်နော်အဝလွန်တာတွေဖြစ်လာနိုင်ပါတယ်ဒါကြောင့်မလို့ဒီအရွယ်ကလေးကနော်ဥပမာ9နှစ်အောက်နော်9နှစ်နဲ့10နှစ်ကြားဒီအရွယ်လေးတွေပေါ့နော်ဒီအရွယ်လေးကနည်းနည်းလေးထိန်ရခက်လာတဲ့အချိန်မှာအချိုရည်အရန်ကြိုက်တဲ့အရွယ်လေးတွေဖြစ်လာတယ်အဲ့လိုမျိုးအချိန်တွေမှာဆိုရှင်တော့ဒါအတက်နိုင်ဆုံး short ပြီးတော့မှကျွေးကြပါလို့လည်းကျွန်တော်တို့ကပြောချင်တယ်ပေါ့နော်နောက်တစ်ခုကဘာလဲဆိုတဲ့အခါကျတော့ဒီအချိုရည်တွေကများများတောက်လာလေးအသေးထဲမှာဆိုလို့ရှင်ဒီအချိုရည်တွေကပြောင်းသွားတာပေါ့နော်အသေးထဲမှာဆိုရှင်ဘာအနေနဲ့ပြောင်းသွားလဲဆိုတဲ့ခါကျတော့ तू ကအစီအနေနဲ့ပြောင်းသွားတယ်နော်အစီအနေနဲ့ပြောင်းသွားတဲ့ခါကျတော့ဥပမာလူလေးရတော့ငယ်လေးပဲနော်ကြည့်လိုက်လို့ရှင်လည်းပိန်လေးပဲဒါပေမဲ့အသေးကိုဆိုရှင်တွားပြီးတော့မှစာလေး ultrasound ရိုက်တာတို့တခုခုပေါ့ဒါကတော့ဘယ်ချိန်မှဖြစ်လာလဲဆိုအသက်30ပတ်ဝန်းကျင်ပါနော်30လောက်ရောက်လာပြီဆိုလို့ရှင်တော့မှ fatty liver လို့ခေါ်တဲ့အသေးအစီပုံယောဂတွေကဖြစ်လာတတ်ပါတယ်ဒါကြောင့်မို့တမိမိတို့ငယ်လေးကလေးอ่ะပေါ့နော်အချွေရည်တိုက်တဲ့အကျင့်ကိုတော့မလုပ်စေချင်ဘူးဒါနံပါတ်1အချက်ပေါ့နော်ကဲဟုတ်ပြီနောက်တစ်ခုကဘာလဲဆိုလို့ရှိရင်ဒီအချိုတွေကဆိုလို့ရှိရင်ပြောမယ်ဆိုလို့ရှိရင်တော့เนาะဘိုက်ကလေးမှာစူးသွားတာပေါ့เนาะအဲ့တော့ဘိုက်မှာတော့ဆူလိုက်တာပေါ့เนาะအဲ့တော့ဘိုက်ဆူလိုက်တဲ့ခါကျတော့ဘိုက်ကြီးတွေထပ်ဖောင်းကားလာတာမျိုးပေါ့เนาะအဲ့ဒါလေးကလည်းဖြစ်သွားတယ်အချိုရည်များများတောက်တဲ့သူတွေမှာဆိုလို့ရှိရင်ဘိုက်ဆူလာတာမျိုးပေါ့เนาะသွားပြီးတော့မှဒီ belly fat လို့ခေါ်တယ်เนาะဘိုက်ထဲမှာရှိတဲ့အဆီကိုသွားပြီးတော့မှလည်းဆူစေပါတယ်အဲ့လိုဆူစေတဲ့အတွက်ကြောင့်မို့ဒီအချိုရည်ဆိုလို့ရှိရင်မဒါမကောင်းဘူးပေါ့เนาะအဲ့တော့တချို့ကတော့အခုချိန်မှာဆိုလို့ရှိရင်တော့ပြောမယ်ဆိုရင်တော့ဒီအချိုမတောက်စေတဲ့ campaign လေးတွေလည်းလုပ်နေကြတယ်ပေါ့နော်အဲ့တော့ဒါကတော့နိုင်ငံတော်အစိုးရနေပြီးတော့မှဥဆောင်ပြီးလုပ်နေတာလည်းရှိပါတယ်ပေါ့နော်အဲ့တော့ဒီရွယ်ကလေးကနေပြီးတော့မှတသားမီမီတွေကိုအတက်နိုင်ဆုံးအချိုတွေ short စေချင်တာပေါ့နော်နောက်တစ်ချက်ကဘာလို့လဲဆိုတဲ့ခါကျတော့ဒီအချိုရည်တွေကိုများများတောက်လေးသူတို့တွေရာဆိုလို့ရှိရင်ဒီခန္ဓာကိုယ်ကနေမှပါနော် insulin ဆိုတာကိုထွက်တယ်နော် insulin ဆိုတာဘယ်ကထွက်လဲဆိုလို့ရှိရင်တော့ဒါမုန့်ချိုအိတ်လို့ခေါ်ပါတယ်ဒီမုန့်ချိုအိတ်လို့ခေါ်တဲ့ pancreas ကနေပြီးတော့မှနော်အဲ့ဒီကနေပြီးတော့မှနေ့လယ်မှာဆိုလို့ရှိရင်သူကစားတဲ့အစာလေးတစ်ခုဝင်လိုက်ပြီးဆိုရှင် insulin လေးတစ်မျိုးထွက်လိုက်တယ်နော်အဲ့လိုလေးထွက်လိုက်တယ်ညပိုင်းမှာဆိုလို့ရှင်လည်းသူ့ရဲ့ဒီ enzyme မုန့်ချိုအိတ်ကနေပြီးတော့မှ glucagon ဆိုတဲ့ hormone လေးထုတ်ပေးလိုက်တယ်နော်အဲ့လိုထုတ်ပေးလိုက်တဲ့အချိန်မှာမနေ့နဲ့ညမှာဆိုသူကအမြဲတမ်း balance ဖြစ်အောင်ပေါ့နော်အဲ့ဒါဒီ hormone တစ်ခုကိုသွားပြီးတော့မှသူက balance ဖြစ်အောင်လုပ်ထားပေးတာနော်ဒါပေမဲ့အချိုရည်တွေများများတောက်လာလေးဘယ်လိုတွေဖြစ်လာလဲဆိုရှင်သွေးထဲမှာရှိတဲ့ဒီ insulin hormone ကအလုံးမလုံးတော့တဖြည်းဖြည်းနဲ့နော် insulin hormone ကအလုံးမလုံးတော့တဲ့ခါကျတော့ဗောနော်ဥပမာ9နှစ်6နှစ်ဆိုမသိတာသေးဘူးတချို့ဆို10တန်းလောက်ပေါ့10နှစ်ကျော်ပေါ့ teenage ပေါ့နော်အဲ့လောက်ရောက်လာပြီဆိုတဲ့ခါကျမှဒါဘာဖြစ်လာလဲဆိုရှင်စီးကြိုဖြစ်လာတယ်နော်အဲ့ဒါလေးတွေကလည်းဖြစ်လာတဲ့အတွက်ကြောင့်မလို့ဒါသတိလေးနဲ့ဗောနော်ထားပေးထားပါဆိုပြီးတော့မှလည်းပြောချင်တယ်ဗောနော်အဲ့တော့ဒီ insulin က resistant လို့ခေါ်တာဗောဒါသူဟာဆိုလို့ရှိရင်ပုံမှန်အားဖြင့်ဆိုလို့ရင်ကိုကအစားစားလိုက်တယ်နော်အဲ့တော့အချိုတွေစားလိုက်တယ်ထမင်းတွေစားလိုက်တယ်နော်အဲ့လိုတွေစားလိုက်တဲ့ခါမှာသူက energy ဖြစ်လာ energy ရတယ်ပေါ့နော်ရလာတဲ့ energy တွေဘယ်သူကသုံးရလဲဆိုတော့ခန္ဓာကိုယ်ထဲမှာရှိတဲ့ cell တွေကသုံးရနော်အဲ့ခန္ဓာကိုယ်ထဲမှာရှိတဲ့ cell တွေကသုံးတဲ့နေရာမှာဒီလိုမျိုးတော့လိုမျိုးပဲပေါ့ insulin ဆိုတဲ့သဘောကဒီအိမ်ထဲကိုဝင်မယ်ဆိုရှင်တော့မဖွင့်ပဲနဲ့ဝင်လို့မရအောင်เนาะအဲ့ဒီလိုပဲဒီအချိုဓာတ်တွေပါတဲ့ glucose တွေအားလုံးကလည်းဒီ cell ထဲကိုဝင်ဖို့ရအတွက်ဆိုလို့ရှိရင် insulin ဆိုတဲ့တော့တစ်မျိုးမပါဘဲနဲ့သူကအိမ်ကိုအထဲထဲကိုဝင်လို့မရအောင်เนาะအဲ့လိုဝင်လို့မရတဲ့ခါကျတော့ဒီ insulin ခေါ်တဲ့ဒီတော့ရဘာဖြစ်လဲဆိုတဲ့ခါကျကြာရှည်တဲ့ခါကျတော့တော့ကလောက်ကြီးကိုတော့ဖွင့်ကြည့်ရเนาะဒါပေမဲ့ဒီတော့ဖွင့်နေတာပဲဒါပေမဲ့ဘာဖြစ်လဲတော့ကလောက်ကြီးကမပွင့်လာဘူးเนาะအဲ့တော့ cell ထဲကိုဝင်လို့မရအဲ့တော့ဘာဖြစ်လဲအပြစ်မှာပုံလာတယ်เนาะအဲ့လိုပဲပေါ့ဥမာလူရတန်းစီလာတယ်တယောက်ပြီးတယောက်အိမ်ထဲဝင်ရမယ်เนาะဒါပေမဲ့ဒီတော့ကလောက်ထဲမှာတော့ဖွင့်နေတဲ့ဟာကြီးကမကောင်းတဲ့ခါကျတော့တယောက်ပြီးတယောက်မှအိမ်ထဲကိုမရောက်တော့ဘူးမရောက်တော့ဘာဖြစ်လဲအပြင်မှာတဲ့လူရပုံနေတယ်ဒီလိုပဲဒီဥပ
မာလေးလိုပဲပေါ့နော်အပြင်မှာဆိုလို့ရှိရင်ဘာဖြစ်လဲဆိုရှင်ဒီအချိုဓာတ်တွေများလာတာအဲ့လိုများလာတဲ့ခါကျတော့ကြာလာတဲ့အချိန်ကျတော့ဘာဖြစ်လဲဆိုစီးကျိုယောဂဆိုတာဖြစ်လာတယ်နော်အခုခေတ်မှာဆိုလို့ရှိရင်ဟိုးအရင်တော့ဆိုရှင်တသားမီမီတို့ရောဖေဖေမီမီတို့ရောသိမယ်စီးကျိုယောဂဖြစ်တယ်ဆိုတာ50ကျော်60ကျော်80ကျော်နော်အဲ့လောက်ကြီးတဲ့အခါမှာဖြစ်တယ်အခုဆိုတော့မဟုတ်တော့ဘူးနော်30ကျော်ဒီမှာတချို့ဖြစ်လာတယ်တချို့40ကျော်ဒီမှာဖြစ်လာတယ်နော်အဲ့တော့ဆင်မကြီးတို့အငယ်ဆုံးကောင်မလေးကိုတွေ့ထားတာဆိုလို့ရှိရင်12နှစ်တွေမှာနော်ဒါ type 2ကိုပြောပြတာပေါ့ဥပမာမွေးရပါမှာပေါ့နော်မွေးကလေးကနေပြီးတော့မှဒီမုန့်ချိုအိတ်ကနေပြီးတော့မှ insulin မထုတ်နိုင်ဘူးဆိုတာတခုအဲ့ဒါ type 1လို့ခေါ်တယ်နော်ဒါပေမဲ့ type 2ဆိုတဲ့ diabetes ကကြတော့ဘာလဲဆိုရင်ကိုယ့်ရဲ့အစားအသောက်အနေထိုင်ကြောင့်နော်ဥပမာဆိုလို့ရှိရင်ဒီအချိုရည်တွေကိုအများကြီးတောက်တယ်နော်အချိုရည်တွေကိုအများကြီးတောက်တဲ့အတွက်ကြောင့်မလို့ဒီဥစ္စာလေးကဒီထဲမှာရှိတဲ့ hormone လေးကဆိုရင်ပုံမှန်မမှန်တော့ဘူးဖြစ်သွားတဲ့ခါမှာဆိုလို့ရှိရင်လည်းဒါဘာဖြစ်သွားလဲဆိုရင် type 2 diabetes လို့ခေါ်တဲ့နော်စီးကျိုယောဂတစ်မျိုးဖြစ်သွားတယ်ဒါကြောင့်မို့တသားမိမိတို့ငယ်ငယ်လေးကလေးကပေါ့နော်ကျမတော့ပြောမယ်ဆိုလို့ရှိရင်တော့အစာအသောက်စားတဲ့နေရာမှာကျွေးတဲ့နေရာမှာဒါလေးကိုစနစ်တကျရှိစေချင်တယ်နော်ဒါနံပါတ်4ချက်ပေါ့နော်နံပါတ်5ချက်ပေါ့နော်ခဏနေပြောသလိုစီးကျိုယောဂတွေဖြစ်တယ်ကဲဟုတ်ပြီနံပါတ်6ချက်ကတော့ဗာလဲဆိုလို့ရှိရင်အချိုရည်တွေထဲမှာဆိုလို့ရှိရင်အဓိကအာဟာရဘာမှမပါအောင်နော်အချိုရအာဟာရဘာမှမပါတဲ့အတွက်ကြောင့်မို့အချိုကြီးတက်ဖြစ်တဲ့အတွက်ကြောင့်မလို့ဒါလေးတော့မတောက်သင့်ဘူးဆိုတာလေးကိုလည်းပြောခြင်းတယ်နောက်တစ်ခုကကြတော့ပေါ့နော်အဲ့လိုအချိုရတောက်တဲ့သူတွေမှာဝလာတာပေါ့နော်အဲ့ဒါကိုဘာလို့ခေါ်လဲဆို leptin resistance လို့လည်းခေါ်လာတာပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်လည်းအဲ့လိုပဲဒီအဆီတွေကိုပျော်ပေးရမယ့်ဟော်မုန်းလေးတစ်ခုထက်တယ်နော်အဲ့ဒီဟော်မုန်းလေးရဲ့နောက် leptin ကကြတော့ဗါလဲဆိုဘိုက်စာတာပေါ့နော်အဲ့တော့ဥပမာ leptin တွေရှိနေတယ်ဆိုရှင်သူကဘိုက်ခဏခဏမစားဘူးနော်ဒါပေမဲ့သူက resistant ဖြစ်သွားတဲ့ခါကျတော့ဘိုက်ခဏခဏစားအဲ့တော့ဘာဖြစ်လဲထပ်စားနော်အဲ့တော့ထပ်စားထပ်ဝပေါ့ဒီ cycle တွေကနေပြီးတော့မှလဲနေတာဖြစ်တဲ့အတွက်ကြောင့်မလို့တချို့ဆိုကလေးလေးတွေနဲ့နော်အဝလွန်ယောဂတွေဖြစ်တာတွေ့ရပါတယ်ဒါကြောင့်မလို့ဒီအချိုတွေတော့တိတ်ပြီးတော့မှမစားစေချင်ဘူးနောက်တစ်ခုကတော့ကျမတို့ addictives ပေါ့နော်သူကဆိုရှင်စွဲလန်းတယ်နော်အဲ့တော့အချိုရည်ကိုအမြဲတမ်းတောက်နေတဲ့သူကသူအချိုရည်လေးမှမတောက်လိုက်ရဘူးဆိုလို့ရှိရင်သူကစွဲတဲ့တတိရှိတဲ့အတွက်ကြောင့်မလို့ဒါတွေကလည်းကောင်းတဲ့မကောင်းတဲ့အချက်ထဲမှာပါတယ်နောက်တစ်ခုကတော့ဘာဖြစ်လဲဆိုဒါနဲ့ဆက်တဲ့အတွက်ကြောင့်မလို့တဖြည်းဖြည်းနဲ့အသက်ကြီးလာတဲ့အခါမှာနှလုံးရောဂါတွေဖြစ်လာတယ်နောက်တချို့တော့ကင်ဆာတွေနော်ကင်ဆာတွေကအခုဆိုရှင်ကျမတို့နိုင်ငံမှာတအားများပြားပါတယ်အဲ့တော့ကိုစားတဲ့အစားအစာတွေထဲမှာပေါ့နော်တကြားတွေကိုလျှော့ကြရမယ်ပေါ့နော်အချိုရည်တွေကိုလျှော့ကြရမယ်ကင်ဆာဖြစ်မှနော်အချိုရည်ကိုလျှော့ရမှာမဟုတ်ပါဘူးအဲ့တော့ကင်ဆာမဖြစ်ခင်ကလေးကကြိုပြီးတော့မှဒီအချိုရည်တွေမတောက်ထားဘူးဆိုလို့ရှင်ဒါကင်ဆာရောဂါဖြစ်ဖို့က chance နည်းသွားပြီအခုကျတော့ကျမတို့လူမျိုးတွေကနည်းနည်းကင်ဆာရောဂါဖြစ်ပြီးဆိုတာနဲ့အချိုလျှော့ဆိုဘာအချိုမှမစားတော့လဲ energy မရတော့ဘူးပေါ့နော်ဒါကြောင့်မလို့ကျမတို့တွေကကင်ဆာရောဂါမဖြစ်ခင်မှာကျမတို့လျှော့ရပါမယ်နောက်နံပါတ်3နံပါတ်7အချက်ကတော့ဗာလဲဆိုရှင်အဓိကကတော့ပေါ့နော်သွားလေးတွေရဲ့ပြဿနာပေါ့နော်ကလေးလေးတွေမှာဒီ dental ပေါ့နော်ဒီသွားတွေ caries လို့ခေါ်တဲ့နော်သွားပိုးစားတဲ့ယောဂါပေါ့နော်အဲ့တော့အချိုတွေအများကြီးစားမယ်ဆိုလို့ရှိရင်ကလေးတွေတော်တော်များများသွားပိုးစားတယ်ဒါလေးတွေတော့မမေတို့ကသိကြပါတယ်အဲ့တော့ဒါလေးအတွက်ကလည်းအရေးကြီးတဲ့အတွက်ကြောင့်မို့အချိုရည်ကိုလျှော့ရပါမယ်နောက်တစ်ခုကတော့ပေါ့နော်ကျမတို့ဒီနောက်ပိုင်းမှာဆိုရှင်ဒါ concept အသစ်လို့လည်းကျမတို့ပြောလို့ရပါတယ်เนาะအရင်တော့ဆိုလို့ရှိရင်ဒါနဲ့ကျမတို့ uric acid တက်ပြီးတော့မှဂေါက်ယောဂါဆိုတာကြားပူပါလိမ့်မယ်เนาะအဲ့ဒီဂေါက်ယောဂါနဲ့ဆက်ဆက်မှုမရှိဘူးဂေါက်ယောဂါတောက်လို့ရှိရင်ဘီယာတောက်မှเนาะဘီယာတောက်တယ်ဘီယာတောက်တာတွေများတယ်เนาะနောက်ပြီးတော့မှကလီစာစားတာတွေများတယ်ဆိုရင်ဂေါက်ယောဂါဖြစ်တယ်ဆိုရယ် uric acid ပေါ့เนาะ uric acid ကြီးကများလိုက်ပြီးတော့မှဂေါက်ယောဂါဖြစ်တယ်လို့ထင်ပေမဲ့အခုနောက်ပိုင်းမှာကျမတို့ရဲ့ဒီစမ်းသပ်ချက်အသစ်တွေမှာเนาะတွေးရှိချက်အသစ်တွေမှာဆိုလို့ရှိရင်ဒါဘာဖြစ်လဲဆိုတဲ့အခါကျတော့ဒီဂေါက်ယောဂါဖြစ်တာဆိုလို့ရှိရင်เนาะအဲ့ဒီပေါ့ဒီအချိုရည်တွေအများကြီးစားတဲ့အတွက်ကြောင့်မလို့ဂေါက်ယောဂါဖြစ်တယ်ဆိုတဲ့ဒါကျမတို့ရဲ့တွေးရှိချက်အသစ်တွေ့ထားပါတယ်အဲ့တော့ငယ်ငယ်လေးကလေးကကျမတို့အချိုတွေကိုအတက်နိုင်ဆုံးရှော့ကြဖို့လည်းအကြံပေးချင်ပါတယ်နောက်ဆုံးတစ်ခုကတော့ဗာလဲဆိုလို့ရှိရင်ဒီအချိုတွေအများကြီးစားတယ်ဆိုရှင်နောက်ကြီးလာတဲ့ခါမှာ dementia လို့ခေါ်တဲ့မေ့လျော့တဲ့ယောဂပေါ့နော်အဲ့တော့မေ့လျော့တဲ့ယောဂဆိုရှင်ခံစားရမှာဖြစ်ပါတယ်ဒါကြောင့်မို့တသားမီမီတို့တွေကိုဒီအချိုရည်တစ်ခုရဲ့ဆိုးကျိုးတွေဆိုရှင်ဘယ်လောက်တောင်ရှိသလဲဆိုတာလေးကိုဒါပြောပြသွားတာပေါ့နော်နောက်ပြီးတဲ့ခါကျတော့ဒါဒီထက်ဆိုးတဲ့ဥပမာကြောက်ဖြစ်တာတို့လို့နော် gallstone တို့လိုမျိုး urinary stone တို့လိုမျိုးကြောက်စားသဲကြေအိတ်ထဲမှာတို့ကြောက်ကတ်တို့ထဲမှာတို့ဒါလေးတွေများဖြစ်တဲ့အတွက်ကြောင့်လို့ဖေဖေမေမေတို့တွေအားလုံးအားဆိုလို့ရှိရင်ဒီအချိုရည်တောက်တာနဲ့ပတ်သက်ပြီးတော့မှတော့ဒါဂယုစိုက်ပြီးတော့မှတသားမီမီလေးကိုကျွေးပါလို့ကျွန်မအကြံပေးရင်းနဲ့ပဲကျွန်မကဒီဘက်မှာတော့အချိုရည်ရဲ့ဆိုးကျိုးများဆိုတဲ့ခေါင်းစဉ်လေးကိုအဆုံးသတ်ချင်ပါတယ်နောက်တစ်ပတ်များမှာလည်းเนาะအရည်တွေနဲ့ပတ်သက်ပြီးတော့မှပေါ့เนาะတခြား coffee လက်ဖက်ရည်အကြောင်းလေးကိုလည်းပြောပြသွားချင်ပါသေးတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်